အညာတစ်ခွန်းကပြကြဖို့စင်ပြောပြရရင်အာနာရှင်တော်လည်းရင်အမြင့်ဖြုတ်ဖို့မြင်တော်တော်ကပြည်သူများညီညွတ်လို့ပင်ဖတ်စစ်တော်လည်းရင်ထပါလိမ့်မယ်တင်ဖတ်ရပြည်တော်စုရဲ့ရှိပြီဖတ်ရယူနစ်စနစ်တစ်ခုပေါ်ပေါက်လာမှာဒီကံတွေပင်ပြကြဖို့စင်အညာတစ်ခွန်းပြီးခဲ့တဲ့ရက်ကဇူလိုင်19အာဇာနီနေ့ဖြစ်တဲ့အတွက်နိုင်ငံလွတ်လပ်ရေးအတွက်ဖက်ဒရယ်ဒီမိုကရေစီရေးအတွက်အသက်ပေးသွားကြတဲ့အာဇာနီခေါင်းဆောင်ကြီးများအညတရာအာဇာနီများကိုနှစ်လာလာခါရသည်ဝိဝိမေအာဇာနီလေးကိုဖြစ်မမေးတင်ပါကလေးဒီနေ့ဖြစ်အသေးတရားထားအောင်ချေဆိုရင်ဒီနေရာကနေအလေးပြုလိုက်ရပါတယ်တော့ဒီတစ်ပတ်အညာတခွင်းစီစဉ်မှာတော့အညာတခွင်းရဲ့အာဇာနည်သူရဲကောင်းတွေအကြောင်းမှတ်တမ်းတင်ပြောကြားလိုပါတယ်တော့ဒီຫນွေဦးတော်လိုင်းရေးကာလကျောက်တော်အညာမှာအာဇာနည်သူရဲကောင်းမြောက်များစွာပေါ်ထွန်းခဲ့ပါတယ်တော့စစ်အာဏာရှင်စနစ်ပြုတ်ကျရေးနဲ့ဖက်ဒရယ်ရေးတွေတပိတ်တိုက်ပွဲဝင်လက်နက်ကင်တိုက်ပွဲဝင်ကောင်စီရဲ့လူမဆန်ရက်စက်ရုပ်မာမှုကြောင့်ကြဆုံးခဲ့ရတဲ့အာဇာနည်တွေဆိုတာကျုပ်တို့အညာမှာထောင်ချီနေပါရောလားနောက်ဆုံးတိုက်ပွဲဖြစ်တဲ့လျောက်ရန်သူကလည်းပဲကျွန်တော်တို့ကိုအများကြီးခုခံလိုက်အဲ့တော့အဲ့ဒီခုခံတဲ့လျောက်ကျွန်တော်တို့ကလည်းပဲကျွန်တော်တို့ရဲ့အသက်တွေဘဝတွေပေးသိရင်လည်းပဲပေးရလိမ့်မယ်ကျွန်တော်ကတော့ဆုံးဖြတ်ထားတယ်ဒီတိုက်ပွဲမှာကျွန်တော်မသိရင်ဒီကောင်းနေသေးကျွန်တော်ပြေးတယ်ပဲဒီကောင်းဒီပါပြေးပဲပြေးပဲပြေးပဲအင်မတန်ပြောင်မြောက်တဲ့စကားတခွန်းဒီစကားကိုပြောခဲ့တဲ့ကဗျာဆရာကိစ္စဝင်းကတော့သူ့စကားအတိုင်းအသက်ပေးပြီးတက်တည်ပြသွားခဲ့ပါပြီတော့လက်ဘရောင်းတောင်ဒေတာရဲ့အာဇာနည်ကျယ်တပွင့်ပေါ့2021ခုနှစ်မတ်လ3ရက်နေ့မုံရွာမြို့အာဇာနည်လမ်းမပေါ်ကတပိတ်တိုက်ပွဲပြစ်ခတ်နှိမ်နှင်းမှုမှာကြဆုံးခဲ့တဲ့အာဇာနည်ပေါ့အမေဟာနာဇီဝါဒလက်သက်လားဖက်ဆင်ဝါဒလက်သက်လားနှစ်ခုသလုံးလားအမေမှာတသွဲတသမကဘူးသွဲဟာတပြီလုံး၆စီလုံးအသံဟာသင်လည်းလေးလေးလေးပါတို့တော့ကခေါင်းကိုပြစ်တယ်တော်လိုင်းကြီးကနှလုံးသားမှာရှိတယ်ဆိုတာသူတို့မသိကြဘူး2021မေလ9ရက်နေ့မှာအာနာသိန်းစစ်တပ်ရဲ့အကြမ်းဖက်ဖမ်းဆီးနှိပ်စက်တပ်ဖြတ်မှုကြောင့်ကြဆုံးခဲ့ရတဲ့အညာဒေတာရဲ့အာဇာနည်တဦးဖြစ်တဲ့ကဗျာဆရာခက်တီရဲ့ဇကားကလည်းယခုတည်းထိအညာဒေတာရဲ့နှလုံးသားထဲမှာတော်လန်ရေးစိတ်ဓာတ်ကိုထည့်ပေးသွားနိုင်တဲ့အထိပြောင်မြောက်ခဲ့ပါတယ်တော့အကောင့်အတိုင်းပြန်လာမယ်လို့အာမမခံနိုင်တဲ့ခရီးကိုတွားရတဲ့အခါနှောင်ကြိုးတွေကခွင့်လွှတ်ပေးပါ2021ခုမတ်လ28ရက်နေ့ရတနာဘုံခံတက်မှာစေးအထောက်ကိုပေးရင်စစ်ကောင်စီရဲ့ကြည်စံထိမှန်ကြဆုံးခဲ့ရတဲ့တူနာပြုတ်မလေးမတ်တင်စာဟင်းရဲ့ရဲရဲတောက်စကားကလည်းအညာဒေတာအာဇာနည်တွေရဲ့ရဲရင်ပြတ်သားတဲ့စိတ်ထားကိုပေါ်လွင်ပြခဲ့တယ်။ကျွန်တော်အားကိုရမယ်ဆိုရင်မျိုးမိမတရားမှမရှိဘူး။ကျွန်တော်ချီတာကိုကျွန်တော်အားကိုပြီးတော့ဒီဒေါ်လာရေးကိုကျွန်တော်ဝင်လာတာ။အခုကျွန်တော်တို့ရဲ့အကြောင်းမှာကျွန်တော်တို့ရဲ့ teacher တွေ sister တွေရှေ့ရထွက်ပြီးတော့တိုက်တဲ့ကောင်းယူလေပုံပုံကိုဒီကြောင်းမှာတက်ခဲရလို့ဒီလိုဆရာဆရာမကြီးနဲ့တွေ့ခဲ့ရလို့ဒီလိုဆရာဆရာမကြီးနဲ့ဝေးထုတ်ခဲ့လို့ကျွန်တော်ကဒီလိုလည်းပဲဖြစ်လာတာအနာဂတ်မှာကိုကဒီတိုက်ပွဲမှာမဝင်ခဲ့မဲနဲ့ဝင်ခဲ့ပါလေလို့နေရမှာပဲရှက်ကြတာဟန်ခံတက်တိုက်ပွဲတယောချင်းတိုက်ပွဲဆဲရွာကြောင်တိုက်ပွဲတပရင်ဆက်ပြချင်းတိုက်ပွဲငင်းချံတလုံးမျိုးတိုက်ပွဲချောင်းဦးတိုက်ပွဲရင်းမပင်တိုက်ပွဲတွေမှာကြဆုံးခဲ့ရတဲ့ PDF အာဇာနည်သူရဲကောင်းတို့ရဲ့သွေးတွေဟာလည်းမခံသေးမချောက်သေးပါဘူးတော့
ညာရဲ့သွေးနဲ့မော်ကုန်းသေးတွေတပုတ်ပြီးတပုတ်ရိတ်နေကြသေးပါတော့နှစ်ထောင်နှစ်ဆက်တခုနဲ့မတ်လာကနေလက်ရှိချိန်ထိစစ်ကောင်စီရဲ့ရက်ဆက်ရုံမှမူကြောင့်ညာတခွင်ကြဆုံးခဲ့ရတဲ့အာဇာနည်သူရဲကောင်းတွေအရက်သားတွေစုစုပေါင်းမှာ1,020ယောက်ထိရောက်ရှိခဲ့ပါပြီတော့ အဲ့ဒီလိုကြဆုံးခဲ့ရသူတွေအပြင်စစ်ကောင်စီကိုရင်ဆိုင်နိုင်မှုမိုင်းတွေလက်နက်တွေစမ်းသပ်ရင်အသက်ပေးခဲ့ရသူကိုလက်အင်ကာဆုံးရှုံးခဲ့ရသူအာဇာနည်သူရဲကောင်းတွေလည်းရှိပါသေးတယ်တော့အာဇာနည်ဆိုတာအများအကျိုးအတွက်မိမိအသက်ကိုပင်ဆက်လက်ဆောင်ရွက်ဝင်သူလို့အဆိုရှိတာကြောင့်လက်ရှိမှာအသက်ကိုပေးဆက်ပြီး အညာခုခံစစ်ကိုရဲရဲရင့်ရင့်ဆင်နွှဲနေကြတဲ့အညာတခွင်ကသူရဲကောင်းတွေဟာလည်းမှတ်ကြောက်တင်ထိုက်သူတွေပါတော့အညာတခွင်တိုက်ပွဲတွေကတော့အရင်အပတ်တွေလိုပဲဆက်လက်ပြင်းထန်စေစစ်ကောင်စီတွေလည်းဆက်လက်စမုံတုံးသေးပါအဆိုးဆုံးကတော့ဘာမှမဆိုင်တဲ့ရွာတွေကိုကြီးရည်လေးထိုးစစ်တွေပြင်းပြင်းထန်ထန်ဆောင်ရွက်လို့အပြစ်မဲ့အရက်သားတွေတေဆုံးထိခိုက်ခဲ့ရတာပါပဲ ဒါပေမဲ့အညာဟာအညာပဲကိုမချိမ့်နဲ့မချောက်နဲ့ရွာချလိုက်ငါတို့ဟာစိုးဖို့အသင့်ပဲဆိုပြီးရရနီးလန်းတဲ့ခုခံတိုက်ပွဲဝင်နေကြတာကိုလည်းအားတက်ဖွယ်တွေ့ရပါတယ်တော့ဘာပဲဖြစ်ဖြစ်အညာတခွင်မှာသူရဲကောင်းတွေပဲပေါ်ထွက်လာတာမြင်ချင်းပြီးအာဇာနည်တွေနောက်ထပ်ထွက်မလာဖို့မမများနဲ့ကမဲ့အညာရဲ့ပွဲကိုလည်းအားပေးကြပါဦးလို့ပဲပြောပါရစေတော့ အညာဒရာအာဇာနည်တွေရဲ့ကြဆုံးမှုဟာအလဟတ်တမဖြစ်ပါဘူးတော့ကြဆုံးသူတွေရဲ့အယိုးတွေနဲ့တိစောက်ခဲ့တဲ့အညာဖက်ဒရယ်ဟာအခုဆိုရင်ပုံပန်းတရံရေရေမြင်နေရပါပြီလို့ပဲပြောရမှာပါတော့ညာတခွင်မှာပြည်သူအုပ်ချုပ်ရေးတွေပြည်သူတရားစီရင်ရေးတွေစတင်နေပါပြီတော့မကြာခင်ထိထပ်ပို့ပြီးတိုးချဲ့ဆောင်ရွက်ဖို့တွေလည်းရှိနေပါသေးတယ်တော့ အရေးအကြီးဆုံးကတော့ကြဆုံးခဲ့တဲ့အာဇာနည်တွေရဲ့တော်လှန်ရေးတစ္ဆာကိုစောင့်တည်ပြီးညီညီညွတ်ညွတ်ဆောင်ရွက်ကြဖို့ပါပဲ။ဒါမှသာအလုံးစုံလွတ်မြောက်တဲ့အညာဖက်ဒရယ်ပေါ်ထွန်းလာမှာမဟုတ်ပါလားတော့။အညာဖက်ဒရယ်အားကြောင့်